ပဇွန်တင်ပို့သူတွေအနေနဲ့ပြည်ပကိုတင်ပို့ရမှာပဇွန်ကုန်ချမ်းရှာပါခြင်းဗန်တွေနဲ့ငွေလဲရမှာအခက်အခဲကြုံနေရခြင်းနဲ့ထုတ်လုပ်မှုစရိတ်ကြီးမြင့်မှုတွေကိုလက်တလောကြုံတွေ့နေရတယ်လို့မြန်မာပဇွန်နဲ့ဂျပန်ဈေးကွက်အခြေအနေလေ့လာမှုသုတေသနစက်တမ်းအရသိရပါတယ်ဖေဖော်ဝါရီ9ရက်ကရန်ကုန်တိုင်းဒေသကြီးရုံးခွဲစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနမှာမြန်မာကုန်သွယ်မှုမြင့်တင်ရေးအဖွဲ့နဲ့ဂျိုက်ကာတို့ပူးပေါင်းပြုလုပ်ထားတဲ့ဂျပန်ဈေးကွက်ကိုမြန်မာပို့ကုန်ပဇွန်တင်ပို့မှုအခြေအနေသုတေသနစာတမ်းဖတ်ပွဲတရပြုလုပ်ခဲ့ပါတယ်သုတေသနစက်တမ်းအရပို့ကုန်လုပ်ငန်းရှင်တွေအဓိကကြုံတွေ့နေရတဲ့ကိစ္စမှာပဇွန်ကုန်ချမ်းရရှိမှုအခက်အခဲဖြစ်နေပြီပင်လယ်တွင်ပဇွန်ဖမ်းဆီးမှုရော့ကျလာသလိုပဇွန်မွေးမြူရေးလုပ်ငန်းတွေဟာလည်းဈေးကွက်လိုအပ်ချက်ကိုမဖြည့်ပေးနိုင်သေးဘူးလို့မြမကုန်သွယ်မှုမြင့်တင်ရေးအဖွဲ့ညွှန်ကြားရေးမှူးချုပ်ဦးအောင်ဆိုးကပြောပါတယ်ပို့ကုန်လုပ်ငန်းရှင်တွေကတင်ပြတဲ့အဓိကချက်ကကုန်ချမ်းရှာပါတော့ဒီပင်လယ်ထဲမှာလည်းဖမ်းဆီးမှုကရော့လာတခါမွေးမြူမှုပေါ့နော်မွေးမြူမှုကြတော့လေဒီဒါသာကြီးနဲ့တိုးမလာနိုင်ဘူးဒါပေမဲ့ဝယ်လိုအားရှိတယ်နောက်တစ်ခုက process ပေါ့ပြည်တွင်းမှာဒါပြုပြင်ထုတ်လုပ်တဲ့အပိုင်းအလဲလုပ်နေတယ်အဲ့ဒါကြောင့်ဒီရှိပြည်သားဈေးကွက်ကိုထိတဲ့ရောအုံချနိုင်အောင်ဆိုတော့ကုန်ချမ်းကိုပြပအသွင်းကျင်တယ်အဲသွင်းပြီးတော့ဒီမှာပြည်တွင်း process လုပ်ပြီးတော့ပြန်ပို့ကျင်တယ် re-export ပေါ့အဲဒါကိုတို့တင်ပြတာအဲဒါကိုလည်းတို့ကဒီစာရန်ကိုအခြေခံပြီးတော့ဒါဘူဝါဒဘိုင်းအရာပြည်ပြင်းကြောင်းလဲဖြေလျှော့ပြီးတော့ဖျက်ပြုတ်နေတာဆက်လက်တင်ပြပြီးတော့လေလာမှုစတန်အရာပဇွန်ရရှိမှုရင်းမြစ်တွေယွန်နေလာတဲ့အတွက်ကုန်ချမ်းရှာပါလာမှု၅ပဇွန်ဖန်ဆင်းမှုကာလသတ်မှတ်ချက်ကိုလိုက်နာမှုအားနေခြင်းသဘာဝဘေးအန္တရာယ်ကြောင့်ပျက်စီးသွားတဲ့ပဇွန်မွေးမြူရေးကံတွေကိုပြန်လည်ထူထောင်မှုအားနေသလိုရေခဲစက်ရုံတွေရပ်ဆိုင်းထားရမှုကုန်ချမ်းမရှိတဲ့အတွက် value add ထုတ်ကုန်တွေအများအပြားမတင်ပို့နိုင်မှုရင်းနှီးမြှုပ်နှံမှုနဲ့ဤပညာပိုင်းအားနေမှုစတဲ့အချက်တွေကပို့ကုန်လုပ်ငန်းအတွက်အဓိကစိန်ခေါ်မှုတွေဖြစ်နေတယ်လို့စစ်တမ်းမှာဖော်ပြထားပါတယ်ချက်ဒီပေါ်တော့အားရရတော့ပုံစံပုံစံရှားပါခြင်းအချို့ဖန်များဘာလို့လဲစိတ်တိုင်းရိုက်ခွင့်အခက်ခဲနေတဲ့ဖြစ်ခြင်းနဲ့လက်တလောစင်ကာပူဖန်ဆင်းနေတာပို့နေရတဲ့အတွက်ကြောင့်လို့ MD Breakfast Company ကစင်ကာပူကရန်ကုန်မြို့ကိုစောင့်နေရတဲ့ပုံစံစီးပါတယ်။အားကြောင့်လို့ Thai Indonesia ပြည်နယ်ကလည်းထုတ်လုပ်မှုပုံစံစီးပို့လို့ရတယ်ဆိုတာပဲသိရတယ်တင်ပို့ကုန်လုပ်ငန်းပို့ဖွံ့ဖြိုးရေးလှုပ်ဆောင်ရမှာဈေးကွက်လိုအပ်ချက်ကိုဖြည့်တင်းပေးနိုင်ဖို့လိုအပ်သလိုငွေကြေးဆိုင်ရာထောက်ပံ့မှုတွေလက်တလောလိုအပ်နေတယ်လို့ငါးလုပ်ငန်းဦးစီးဌာနညွှန်ကြားရေးမှူးဦးထွန်းဝင်းမြင့်ကပြောပါတယ်ထုတ်လုပ်မှုတူတဲ့ဘောတော့ကျွန်တော်ပြောတယ်ငွေဓာတ်တွေဖြန့်တာတွေဖြန့်တာဆိုပြီးတော့တဘာဝရတာတွေဖြစ်ငွေလိုပဲရတဲ့ဟာက supply နဲ့ demand ပြန်ရောက်လာအဲ supply မပြည့်စုံလို့ရှိရင် demand ကလည်းပြည့်စုံဖို့လည်းအဲ့ခုနကကာချာပိုင်းကိုသူကထိုးချဲ့ဖို့လုပ်တယ်ငွေမျိုးပဲထိုးချဲ့ပြောတာအဲ့ဒါပြီးဝင်ရစုတွေကဘယ်ဖိုင်နန်ရှယ်ဘိုင်းတွေတက်ကောင်တိုဘိုင်းတွေထပ်ပြီးဖြည့်မယ်ဆိုလို့ရှိရင်ဒါ supply ကိုပြည့်စုံခံနေတာငွေကြေးမရှိဘဲနဲ့ဘာမှလုပ်လို့မရတော့တက် technology ဆိုတာကငွေကြေးရှိတယ်ဆိုလို့ရှိရင် technology ကဒီနိုင်ငံတကာတွေ technology ဆိုတာယူလို့ရတယ်အဓိက financial ဘိုင်း financial ဘိုင်းကသူ့ရှိတဲ့ကံတွေပဇွန်ကံတွေခုနပြောတဲ့ငါးမွေးကံတွေဆိုတာဒါအလွယ်တကူသူကပေါင်မယ်အဲ့ဒါခုနပြောတဲ့သူဟိုရည်ရွယ်မှုနဲ့မလုပ်တဲ့အလွယ်တကူရမယ်ဆိုလို့ရှိရင်ဒါတွေကနိုင်ငံတကာလက်စိတ်ဝင်စားပြီးတော့ကလိုအပ်တဲ့ဒီခုနငွေကြေးပိုင်းမှာဝင်လာခဲ့လို့ရှိရင်ငွေကြေးရှိရင်လိုအပ်တဲ့ဤပညာလည်းရတယ်လိုအပ်တဲ့ဟိုဖြည့်ဆည်းလို့ရတယ်လိုအပ်တဲ့နေရာမှာဖြည့်ဆည်းလို့ရအဓိကအရာပို့ကုန်လုပ်ငန်းရှင်တွေအနေနဲ့လက်တလောတင်ပြချက်တွေထဲမှာ CMP စနစ်ကို MIC license ရှိမှုခွင့်ပြုနေမှုအစားရောင်းသူနဲ့ဝယ်သူကြားကျေနပ်မှုရှိပါက MIC license မရှိပဲတင်ပို့ခွင့်ပြုဖို့အေခဲကုန်တစ်တာတွေကို extreme measure မှာအထူးဖြတ်တန်းနိုင်ရေးစီမင်းစည်းကမ်းမူဝါဒတွေပြင်ဆင်ရေးဆွဲပေးဖို့ဂျိုက်ကာကနေတည်ထောင်ပေးထားတယ်တာကေဒါကတခွဲခန်းကိုနှီးပညာပိုင်းဆိုင်ရာအဆင့်မြင့်တင်ပေးဖို့ပါဝင်အချို့အချက်တွေကိုဆောင်ရွက်ပေးဖို့ဌာနဆိုင်ရာတွေနဲ့ NGO အဖွဲ့တွေကိုတင်ပြထားတယ်လို့သိရပါတယ်ဒီသတင်းကိုစံတွင်ညူပြိုကစမ်းဝင်အောင်ပြပေါ်တာဖြစ်ပြီးကျမအီလွင်ကတက်ဆက်တာပါ